少见那对家的半包走来的你不娘的喇叭的哦这是吗一娘的都将女的对公开
တကားစီမှာဝင်လာဖို့သူရှမ်းလဲခေါင်းနေတာတင်းတလုံးတကားများခွင်ဟာလဲလက်ခံပါဒါဆိုခရစ်မတ်ဟာတင်းတွေဝမ်းမြောက်စရာYou're mine.
是妙嘞没心呀都不对我要啦Thousands of dead crypto
Doctor.